တိုင်ဝဲပြိတာနေကွာပထမအဆုံးဖြစ်ချင်တာတော့ဒီ single album လေးကိုဒီပရိသတ်ကအများဆုံးချပြချင်တာအဲ့ဒါမှအခုကတော့နည်းနည်းလောက်ကြတော့ဗောနော်နည်းနည်းလောက်ကြတော့ကြာခုကတော့တာဝန်ကျေခဲ့နိုင်ပါပြီလို့အဲခက်ခဲတာကတော့ရုန်းကန်ခဲ့ရတော့တောင်းပေါင်းဆောင်ပါပဲဗောနော်အာမမရဲ့ဒါပထမဆုံးသူ့ခြေလမ်းဗောနော်သူပထမဆုံးစတဲ့ခြေလမ်းမှာကိုရင်မပါလို့ပဲရမလဲမခွန်လဲသူ့ကိုပြဿနာရှာမှာကိုမလာလဲသူ့ဆဲမှာကိုသိရအဲ့တော့မလာမဖြစ်လာတာဗောဟုတ်ဝမ်းသာတယ်ဘာလို့ဘယ်လိုပြပြမလဲဒီကျွန်တော်တို့မွန်နှမတွေကဒီတိုင်ဝဲပြီးတဲ့ကဒီအခုတော့နှစ်နှစ်ကျော်ပြီတိတ်နေနေလာတာတိတ်နေနေလာတာမှာတိတ်နေတကယ်ကိုမွန်နှမိုက်လိုနေလာတယ်အဲ့တော့သူ့ရဲ့အခွေလေးပြတော့အတွက်အရန်ဝမ်းသာတယ်ဟိုကျွန်တော်အခွေတော့လည်းသူအများကြီးလိုက်ပြီးတော့ဘင်းကလည်းတော့လိုက်ပြီးတော့ပြောပေးတယ်အခုဆိုရင်သူ့အခွေတော့ကျွန်တော်လိုက်ပူပေးတယ်သူ့ပြောပေးတယ်အခုသူထွက်သွားတဲ့အတွက်လည်းအရန်ဝမ်းသာတယ်သူ့ရဲ့မှတ်တိုင်တစ်ခုဖြစ်သွားတာပေါ့လေဟုတ်နောက်ကျန်တာတွေမိတ်ဖဲကုလောင်နာတွေမိတ်ချားလိုက်ဘာရလဲမာစီးစံသွားတာပိုးကမဖြစ်နိုင်သေးအနေရှောင်းတေရောများတီးပါမြေမာစီးကိုရီဝါရောတကယ်ကျွန်တော်တော့ကြိုက်တယ်ဟိုအတင်းဝယ်ဖို့အာမပေးပေမဲ့လို့သူကြိုက်တဲ့တကယ်ကြိုက်တဲ့ rock ခပ်ပြင်းပြင်းကြိုက်တဲ့သူတွေတော့ဝယ်နှားထောင်မှာပါဟုတ်မိုင်းရကြတော့ तू က rock ခက်သွားတာပေါ့နော်ဆိုတော့ तू က rock တချင်းဆိုရင်လည်းဒါ main ခလေးထဲမှာ तू ဒါအာ rock sense ကိုအများကြီးရတဲ့သူတယောက်ပေါ့နော်မဖူးလို့ဆိုလို့ရှိရင်ဒါ rock တချင်းဆိုလို့ရှိရင်အဲ့လိုမျိုးကြီးမထွက်ဘူးလေနော်တချင်းဆိုလို့ရှိရင်အဲ့လို rock ပုံစံမျိုးမထွက်နိုင်ဘူးဒါပေမဲ့သူကြောက်အဲ့လိုမျိုး rock တချင်းနေဒီတစ်ခွေလောက်လည်းဒါ rock ပုံစံမျိုးလေးပါတာဆိုတော့သူ teaser တင်ထားတဲ့တချင်းလေးကြီးလည်းနားထောင်နေဟိုနေ့ကလည်းသူနဲ့တချင်းချင်းတဲ့ခါကျတော့သူ့တချင်းနေတော်တော်လေးကောင်းပါတယ်အားပေးကြပါရှင့်ဟုတ်တချင်းအားကြတော့အားလုံးပေါင်း17ပုတ်ပါပါတယ်တေးကြီးကတော့10ယောက်ပါနော်အဲဆိုကိုအောင်ကုန်မြင့်ကိုညီမင်းခိုင်ကိုဝေကြီးကိုထုံကြီးကိုစစ်သူအဲဒီကိုဝန်တက်ကကိုဇော်လင်းကြီးတို့ပြင်တငယ်ချင်းတွေဖြစ်တဲ့ဘိုဘိုထွတ်နဲ့အဲဝါကြီးတို့လည်းပါပါတယ်အဲတချင်းလေးတွေအားကြတော့အထဲမှာကြောက်လို့အမမကြိုက်တဲ့မမအားတန်တဲ့ rock ပုံစံတွေနဲ့ပရိသတ်ကြိုက်မဲ့ဒီအဖီးတချင်းလေးတွေပေါ့အဲ့ဒါမျှပြီးတော့ထည့်ထားပါတယ်လို့အောင်ဆုံးလုပ်တဲ့ခွေလေးမှာမပြည့်စုံတာတွေအားနေချက်တွေလည်းအများကြီးရှိမှာပါရှိပါတယ်အဲ့ဒါလေးကိုလည်းဖြည့်ပြီးတော့အဲချစ်ချစ်တဲ့စိတ်နဲ့ဖြည့်ပြီးတော့နားထောင်ပေးကြပါလို့နောက်ဆိုလည်းဥမာရတချင်းမဲဆိုတော့ချင်ပါတယ်တချင်းမဲဆိုတော့မှာမို့လို့ဒီအနုပညာနဲ့ပတ်သက်တဲ့ဂီတဝမ်းစာတွေလည်းတေချာဖြည့်ပြီးနောက်ပိုင်းတချင်းတွေကြာလို့အချက်တွေမရှိအောင်အကောင်းဆုံးပြင်ဆင်သွားမှာပါလို့ဟုတ်